စေเจ้ามတက်နိုင်တဲ့ကလေးတွေကိုအကြောင်းထားပေးခဲ့ပေမဲ့တခါမှမကြွားခဲ့တဲ့နန္ဒာလှိုင်နဲ့ခင်မွန်ဖြစ်သူကိုစီတရားတို့ကပြီးခဲ့တဲ့ရက်မှာပဲစေเจ้าကိုအခမဲ့ထားပေးမဲ့အကြောင်းရေးတင်လာခဲ့တာပါအဲ့ဒီအချိန်မှာပဲအများပြည်သူတွေကတကယ်ချိုးတဲ့သူတွေရဲ့ဖုန်းနံပါတ်ကိုပေးကအကူအညီတောင်းပေးကြပါတယ်အားလုံးကမောင်တိုးဝင်ရန်နဲ့မိုးရံအောင်ကိုကူညီပေးဖို့တောင်းဆိုနေကြတာပါဒါကြောင့်မို့ကိုစီတရားကလည်းသူတို့နှစ်ယောက်လုံးကိုအခုချိန်မှာဆက်သွယ်ထားပါပြီရှင်စေเจ้าတက်ဖို့တကယ်လိုအပ်နေလားဆိုတာကိုစစ်ဆေးပြီးတာနဲ့ထောက်ပံ့ပေးသွားမှာပါတစ်နှစ်ထဲတင်မဟုတ်ဘဲဆရာဝန်ဖြစ်တဲ့အထိကိုကူညီပေးသွားမှာပါရှင်သူတို့နှစ်ယောက်ထဲတင်မဟုတ်ဘဲနောက်ထပ်ချိုးတဲ့ကလေးတွေကိုလည်းထပ်ရွေးသွားမှာဖြစ်လို့ဖုန်းနံပါတ်နဲ့ဆက်သွယ်ထားဖို့တိုက်တွန်းထားပါတယ်နန္ဒာလိုင်းတို့ကဒီနှစ်မှာမှအခုလိုလုပ်တာမဟုတ်ဘဲအရင်နှစ်တွေမှာလည်းသူတို့ထားပြီးလို့ဆရာဝန်ဖြစ်ခဲ့တဲ့သူအများပြားရှိခဲ့ပါတယ်ပညာသင်စရိတ်တွေထောက်ပံ့ပေးခဲ့ပေမဲ့မကြွားဝါခဲ့တဲ့နန္ဒာလိုင်းတို့အပေါ်ပြည်သူတို့ရဲ့အမြင်ကိုလည်းခေါမမှာပြပြခဲ့ပါအောင်ရှင်နောက်ထပ်ပဲအနုပညာရှင်တွေကရောပညာရေးကိုထောက်ပံ့ပေးခဲ့တယ်လေဆိုတာခေါမမှာဆွေးနွေးပြီးသွားပါအောင်ရှင်အဆုံးနေ့ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဆက်လက်ပြီး celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါဦးနော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ